အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ထူးခြား channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ကဘာကြီးမှာနေ့စဉ်နဲ့မျှရှာဖွေမှုတွေပြုလုပ်နေကြပြီးတော့ရုပ်ကျွင်းအသက်တွေကိုလည်းနေ့တိုင်းတူဖို့တွေ့ရှိနေကြပါတယ်တမိုင်းတလျှောက်မှာသိပ္ပံပညာရှင်တွေရဲ့ယူဆချက်တွေကိုတော့ပြောင်းလဲစေနိုင်တယ်ရှာဖွေတွေ့ရှိမှုတွေကလည်းအံ့ဩစရာပါပဲကဘာပေါ်မှာရှိနေတဲ့ရေခဲတောင်တွေကရေခဲတွေထဲမှာရှိနေတဲ့အရာတော်တော်များများကိုသိပ္ပံပညာရှင်တွေကရှာဖွေတွေ့ရှိခဲ့ပြီးဖြစ်ပါတယ်အဲ့ဒီရှာဖွေတွေ့ရှိမှုတွေထဲမှာမှအများစုကတရဘော်တွေရဲ့ရွတ်ကျွန်းနေဖြစ်နေပြီးတော့တချို့သောအရာတွေကတော့တကယ်ကိုထူးဆန်းပြီးတော့စိတ်ကိုခြောက်ခြားစေနိုင်ကြောင်းကိုသိပ္ပံပညာရှင်တွေကဖွင့်ဟပြောပြလာခဲ့ပါတယ်။ကဘာကြီးပူနေလာမှုကြောင့်ရေခဲတွေထဲမှာပိတ်မိနေတဲ့လှုပ်ဝဲဆန်းချေပြီးကြောက်စရာကောင်းတဲ့အရာတွေကိုကျွန်တော်တို့ထူးခြား channel လေးကမိတ်ဆွေတို့အတွက်တင်ဆက်ပေးလိုက်ပါတယ်။ရေခဲတွေထဲမှာပိတ်မိနေတဲ့ထူးဆန်းပြီးကြောက်စရာကောင်းတဲ့ဆဲကူထဲမှာဘယ်အရာတွေကဘလာတော့တင့်ကိုအံ့ဩသွားစေနိုင်လဲဆိုတာကတော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့လိုအပ်ပါတယ်ဒါကတော့နှစ်ပေါင်း 3,900 ကျော်တန်းရှိနေတယ်အမွေးရှိစင်ကြီးတစ်ကောင်ရဲ့အုံနောက်ဖြစ်ပါတယ်၎င်းကို2010ခုနှစ်တုန်းကရုရှားနိုင်ငံမှာတွေ့ရှိခဲ့တာဖြစ်ပြီးတော့ဒီလိုအမွေးရှိတဲ့စင်မျိုးစားကဒီနေ့ခင်မှာတွေ့နေရတဲ့ဆင်းရဲနဲ့မတူပဲမျိုးသုံးပြောက်ွက်သွားပြီးဖြစ်နေတဲ့ရှားပါမျိုးစိတ်ဖြစ်နေတာကြောင့်၎င်းကိုတွေ့ရှိတဲ့နေရာနဲ့63မိုင်အကွာမှာရှိနေတဲ့ရေခဲကန်တစ်ခုမှထိန်းသိမ်းထားခဲ့ပါတယ်။မော်စကိုမှာပြသခဲ့တဲ့နောက်ဆုံးလေ့လာမှုတွေအရဒီအကောင်ကြီးရဲ့အသက်က6နှစ်ကနေ9နှစ်ကြားသာရှိနေသေးတာကြောင့်ငယ်ငယ်ရွယ်ရွယ်နဲ့အသက်သေဆုံးခဲ့ရဖို့ရှိတယ်လို့ဆိုပါတယ်။ဦးနောက်ရဲ့အနောက်ဘက်ခြမ်းမှာရှိနေတဲ့ဦးနောက်ငယ်ကိုတော့မြင်တွေ့နိုင်ပြီးတော့အုံနောင်ငယ်ရဲ့အဖြူရောင်နဲ့မိခိုးရောင်အပိုင်းစားတွေကိုတော့မြင်တွေ့ရပါတယ်။ဒီလိုက်ဆိုင်ရဲ့ဥကောင်အတွင်းပိုင်းကိုဖွင့်ကြည့်လိုက်တဲ့အခါမှာတော့အင်းငယ်ရဲ့တီရှူးအကျဉ်းချံတွေကပုံမှန်အတိုင်းရှိနေသေးတာကိုတွေ့ရပါတယ်။သိပ္ပံပညာရှင်တွေကတော့2009-2009တုန်းကတွေ့ရတဲ့အရင်းစုနှစ်ခုကိုနှိုင်းယှဉ်ကြည့်ပြီးတော့၎င်းကပထမဆုံးတွေ့ရှိခဲ့ရတဲ့ရေခဲခေတ်ကနိုးတိုက်သရဝမဟုတ်တောင်းကိုတီးခဲ့ရပါတယ်။ဆိုလိုတာကစင်ခဲပြောင်းလဲလာမျိုးဖြစ်ပါတယ်။ဒါကတော့အာစတီမန်လို့ခေါ်ပါတယ်။သူကိုအာစတီမန်လို့ခေါ်တယ်လို့ပဲအိုက်စ်မန်ရေခဲလူသားလို့လည်းခေါ်ကြပါတယ်။နှစ်ပေါင်း 9,300 ကျော်တန်းရှိနေပြီဖြစ်တဲ့ရေခဲပြည်မှာတွေ့ရှိရတဲ့အကျော်ကြားဆုံးလူသားတွေထဲကမှတဦးဖြစ်ပါတယ်။၎င်းရဲ့ DNA စစ်ဆေးချက်တွေအရမျိုးရိုးဗီဇဟာဆိုရင်ဩစတြေးလျမှာရှိနေတဲ့လူတွေရဲ့မျိုးရိုးဗီဇနဲ့သွားတူနေတာတွေ့ရပါတယ်။၎င်းရဲ့အသက်မဲ့နေတဲ့ခန္ဓာကိုယ်ကို Elf တောင်တန်းနေကြားကနေရှာဖွေတွေ့ရှိခဲ့ပါတယ်။ဩစတြေးလျနဲ့အီတလီနိုင်ငံတို့ရဲ့ကျင်းနီခေတ်ကတမိုင်းကျောင်းတွေကိုတော့တီခွင်ရနိုင်တဲ့အတွက်ကြောင့်တပ်တန်းအကြီးဆုံးသဘာဝလူသားမှန်မီလို့အမည်ပေးထားပြီးတော့သိပ္ပံပညာရှင်ပေါင်း62ဦးကဒီရေခဲလူသားကိုလေ့လာခဲ့ကြပါတယ်။ရေခဲလူသားရဲ့ခန္ဓာကိုယ်ပေါ်မှာတတူးတွေထိုးလာပါတယ်။ဒါကတတူးထိုးခြင်းကိုစတင်လာတဲ့အစောဆုံးသက်သေတစ်ခုဖြစ်တယ်လို့သိပ္ပံပညာရှင်တွေကယုံကြည်ထားကြပါတယ်။ဘာကြောင့်တတူးတွေကထိုးထားရတာလဲ၎င်းတတူးတွေကဘာသာရေးဆန်ရသို့မဟုတ်ယဉ်ကျေးမှုတစ်ခုခုရဲ့အဓိပ္ပာယ်ဖြစ်နိုင်မလားစတဲ့အတွေ့အပေါင်းများစွာနဲ့စိတ်ဝင်စားစရာတွေကောင်းခဲ့ပါတယ်တကယ်တော့၎င်းတတူးတွေကစေကူတာဖို့အတွက်ရည်ရွယ်ပြီးထိုးထားတာဆိုတာသိခဲ့ရပြီးတော့ရေခဲလူသားနဲ့ပတ်သက်တဲ့စိတ်ဝင်စားစရာတွေကလည်းပုံမှန်များပြားလာခဲ့ပါတယ်၎င်းကအသက်ရှိစဉ်ခါကယောဂပေါင်းများစွာကိုခံစားခဲ့ရပြီးသူ့အတွက်အနာကျင်ရာဆုံးကတဲကျေအိတ်ကြောက်တဲခြင်းနဲ့အဆစ်တွေကိုက်ခဲခြင်းလို့ပဲဖြစ်ပါတယ်သူရဲ့ခန္ဓာကိုယ်ပေါ်ကအနာကျင်ဆုံးနေရာတွေကိုသူကတတူထိုးပြီးတော့မှတ်သားထားတာပဲဖြစ်ပါတယ်တတူများဆုံးရှိတဲ့နေရာကသူ့အတွက်နာကျင်မှုဝေဒနာကိုအများဆုံးခံစားရတဲ့နေရာပဲဖြစ်ပါတယ်ဒီဝေဒနာတွေခံစားရပြီးသူသေဆုံးခဲ့တာလားဆိုတော့လည်းမဟုတ်သေးပါဘူးဝေဒနာကြောင့်သေဆုံးခဲ့တာမျိုးမဟုတ်ပဲတစုံတစ်ဦးကသူ့အသက်သေဆုံးရတဲ့အထိသူ့အပေါ်ရက်ဆက်ခဲ့တာပဲဖြစ်ပါတယ်သူရဲ့ပကုံမှာမျှရစင်တွေ့ရပြီးတော့သူ့ရဲ့ဦးခေါင်းခုံမှာလည်းဒဏ်ရာရရှိကတည်ဆုံးခဲ့တာမျိုးဖြစ်ပါတယ်။သူမသိခင်မှာသူကဘလောက်တောင်ဒေါသထွက်နေမလဲဆိုတော့တွေးကြည့်တာနဲ့သိနိုင်ပါတယ်။ဒါကတော့သူ့ရည်တကုံပဲဖြစ်ပါတယ်။သူ့ရည်တကုံလို့ပြောရလောက်တဲ့အထိအနာတ္တကတိုင်မှာဘာတွေဖြစ်ပျက်နေလဲဆိုတော့ကျွန်တော်တို့လည်းမသိပါဘူး။တချို့သောလီလာသူတွေရဲ့ပြောပြချက်တွေအရတော့ဒီရည်တကုံရဲ့အနီးနားမှာတက်ခွဲခန့်တွေတိစောက်ပြီးတော့ဘာကြောင့်ဒီရည်တကုံကရည်တွေကသူ့တွေနဲ့တူနေရလဲအနီယောင်ရည်တွေစီးဆင်းနေရတယ်လဲဆိုတာကိုလေ့လာခဲ့ကြပါတယ်။ဒါပေမဲ့လည်းသူ့ရည်တကုံနဲ့ပတ်သက်တဲ့ကျွန်တော်တို့မသိသေးတဲ့အကြောင်းအရာတွေကလည်းတကယ်ကိုအများကြီးရှိနေပါသေးတယ်။
ကမ္ဘာတောင်ဝင်းစွန်ပိုင်းနဲ့အန္တာတိကတိုင်းမှာရှိနေတဲ့ရေကဲတောင်ဒေသမှာထူးဆန်းစွာနဲ့ရေတံခွန်တစ်ခုကရေမခဲပဲနဲ့အမြုံရေတွေစီးဆင်းနေတာကိုအံ့အားသင့်ဖွယ်မြင်တွေ့ရမှာပါ။ဒီရေထဲမှာဘာတွေစီးဆင်းနေတာလဲ။တကယ်ပဲဒီရေထဲမှာသွေးတွေရောနှစီးဆင်းနေတာလား။ဒါတကယ်ကိုစိတ်ဝင်စားစရာပါပဲ။တကယ်တော့ဒီရေထဲမှာရှိနေတဲ့အမြုံတွေကသွေးတွေမဟုတ်ပါဘူး။တန်တက်ကြွယ်ဝတဲ့ရေတွေပဲဖြစ်ပါတယ်။တန်တက်တွေပဲလာလဲဆိုတော့တေချာမသိသေးပေမဲ့လေရေတွေကဘာကြောင့်ခဲမသွားပဲအနီအောင်ရေတွေအဖြစ်စီးဆင်းနေရလဲဆိုတာကိုတော့သိပံပညာရှင်တွေကရှင်းပြခဲ့ပေမဲ့လေဒါဟာပူမီပေရာဆိုင်ရာပြောင်းလဲမှုတစ်ခုရဲ့ရလဒ်တစ်ခုသာဖြစ်ပါတယ်။ဒါကတော့1999ခုနှစ်မှာအာဂျင်တီးနားရဲ့ချီလီနဆက်မှာရှိနေတဲ့စထရက်တိုမိတောင်ထိပ်မှာမာမီကျုံလောင်းသုံးခုကိုတွေ့ရှိခဲ့ပါတယ်။မမီယုံလောင်းတွေ့ရှိမှုတွေကမထူးဆန်းတော့ပေမဲ့ဒီယုံလောင်းသုံးခုနဲ့ပတ်သက်ပြီးတကဘာလုံးကလူတွေကစိတ်ဝင်စားမှုများခဲ့ပါတယ်။ယုံလောင်းတွေကစေကျော်သက်ရွယ်မိန်းကလေးတဦးနဲ့အသက်6နှစ်နဲ့9နှစ်ဝန်းကျင်ရှိနေတဲ့ကလေးနှစ်ဦးရဲ့ယုံလောင်းတွေပဲဖြစ်ပါတယ်။လွန်ခဲ့တဲ့2500လောက်ကပါတာရေးအခမ်းအနားတစ်ခုမှာကလေးတွေရဲ့ရုပ်ပိုင်းဆိုင်ရာအလားအပါတွေကြောင့်ရေးပူဇော်ရန်အတွက်ရေးချေခံရနိုင်တာဖြစ်တယ်လို့လေးလာသူတွေကယုံကြည်ထားပါတယ်။လေလာချက်တွေအရကလေးတွေကိုရစ်မပူဇော်ခင်တစ်နှစ်လောက်အလိုတွေကမိဘတွေကကလေးတွေကိုရစ်ပူဇော်ဖို့အတွက်တေချာလေးစနစ်တကျစီစဉ်ထားပုံရပါတယ်။ကလေးတွေရဲ့ဇပင်တွေကိုဇီဝဓာတုနည်းပညာနဲ့ပေါင်းစပ်လေ့လာကြည့်တဲ့အခါမှာတော့ကလေးတွေကအသက်မသေးဆုံးခင်မှာဇာခေါင်းတော့ဖွဲ့အစားအစာတွေနဲ့အယ်ကိုဟောပါဝင်တဲ့အရက်တိုင်ကလက်တွေကျကျစတီးပြီးသူတို့ရဲ့ယုံလောင်းတွေကိုငါးပေခန့်နဲ့တဲ့မြေကြီးထဲမှာမြုပ်လင်ထားပြီးတော့သူတို့ရဲ့ခန္ဓာကိုယ်ကိုမပြတ်စည်းအောင်လို့စနစ်တကျစီမံဆောင်ရွက်ခဲ့တာပဲဖြစ်ပါတယ်။ဒါကတော့အန်တာတိကတိုင်းမှာရှိနေတဲ့အန်အောပွဲရရေကန်ကြီးတစ်ခုပဲဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်တန်းပေါင်း25တန်းလောက်ကအန်တာတိကတိုင်းရဲ့ Frozen Landscape ရဲ့ရေကန်တွေရအောင်နှစ်မိုင်ကျော်မှာဒုဖို့တွေ့ရှိခဲ့တဲ့ရေကန်ပဲဖြစ်ပါတယ်။ဒီရေကန်ကအန်တာတိကတိုင်းရဲ့အကြီးဆုံးရေကန်လို့လည်းသိရပါတယ်။ရှိခဲ့ဒီတော့မှာဒီရေကန်ကရေတွေကဘာကြောင့်အေးခင်မသွားလဲဆိုတာကတော့စိတ်ဝင်စားဖို့ကောင်းပါတယ်။သူစန္နာကရေကန်ကိုတူပေါ်နေစဉ်ကတွေ့ရှိခဲ့ရတဲ့ဘက်တီးရီးယားတွေကလူသားမျိုးတွေမှာရှိတဲ့ဘက်တီးရီးယားတွေနဲ့အမျိုးအစားမတူညီတာကြောင့်ဂျူသားတွေဒီရေကန်ကိုရောက်ရှိခဲ့သလားဆိုတဲ့မေးခွန်းပေါင်းများစွာရှိခဲ့ပါတယ်။ဒါကြောင့်2015ခုနှစ်မှာကမ္ဘာသစ်ပံပညာရှင်အများစုကဒီရေကန်ကိုထပ်တူးဖို့သဘောတူညီချက်တွေရယူခဲ့ပြီးတော့အလုံသမားတွေခေါ်ယူပြီးရေကန်ကိုထပ်တူးခဲ့ပါတယ်။ရေကန်တူးတဲ့အလုပ်သမားတွေမှာရေကန်တွေကရေတွေလာစင်တာကြောင့်သူတို့ရဲ့အဝတ်တွေကိုစစ်ဆေးကြည့်တဲ့အခါမှာထူးဆန်းတဲ့ဘက်တီးရီးယားတွေပါဝင်နေပြီးတော့အမိမဖော်နိုင်တဲ့ကူးစက်ရောဂါတချို့လည်းဖြစ်ပွားစေခဲ့ပါတယ်။ဒါကြောင့်ဒီရေကန်ကိုစမတူးတော့ပဲ2016ခုနှစ်မှာသူတို့အားလုံးအိမ်ပြန်ခဲ့ကြပါတယ်။ဒီလိုထူးခြားစမ်းကြပြီးအန္တရာယ်ရှိနေတဲ့ရေကန်ကိုစမတူးတော့ပဲရေကဲပြင်ရဲ့အောက်မှာဆက်ထားဖို့ဆုံးဖြတ်ချက်ချခဲ့ကြပါတယ်။ဒါကတော့ Savient Ice Marine လို့ခေါ်တဲ့ဆာဗီယာလူမျိုးအမျိုးသမီးတဦးရဲ့ဂျုံအလောင်းဖြစ်ပါတယ်။ BC 500ဆိုတော့ကဆာဗီယာလူမျိုးအမျိုးသမီးတဦးရဲ့မမေယုံအလောင်းကို1993ခုနှစ်မှာတရုတ်နိုင်ငံနယ်စပ်နီးမှာရှိနေတဲ့ယူကော့ကုန်းပြင်မြစ်မှာရှာဖွေတွေ့ရှိခဲ့ပါတယ်။ BC 600ဆိုနဲ့200ဆိုကြာမှာထုံကားခဲ့တဲ့ရင်းချင်းမှုတစ်ခုကိုကိုစားပြုထားတဲ့ယုံအလောင်းကိုမြေအောင်တင်းကြိုင်းထဲမှာမပြတ်မစည်းပဲတွေ့ရှိခဲ့တာဖြစ်ပါတယ်။လေလာသူတွေကြောကြားချက်တွေအရသူမတည်ဆုံးပြီးတဲ့နောက်မှာသူမရဲ့ယုတ်အလောင်းကိုပြတိုက်တဲ့ကိုရွှေပြောင်းခံထားရနိုင်ပါတယ်။သူမကအသက်20ကနေ30ဝန်းကျင်ကြားမှာရှိနေပြီးတော့သူမကရင်သားကင်ဆာနဲ့အခြားသောရောဂါဝေဒနာတွေကိုခံစားရပြီးတည်ဆုံးခဲ့ရခြင်းမျိုးဖြစ်ပါတယ်။စိတ်ဝင်စားစရာကောင်းတာကသူမရဲ့လက်နက်ဖက်မှာအစင်တန်းတစ်ခုကိုကိုစားပြုထားတဲ့တင်ရတာတွေအဖြစ်တတူးတွေရှိနေတာပဲဖြစ်ပါတယ်။ဒါကြောင့်တတူတွေကလုံခဲ့တဲ့နှစ်တန်းပေါင်းများစွာတည်းကအစင်တန်းတစ်ခုကိုကိုစားပြုတဲ့အမတ်တင်ဂီတာတစ်ခုအနေနဲ့ရှိနေခဲ့တာဖြစ်ပါတယ်။ဒါကတော့ရေခဲပြင်အောင်မှာတွေ့ရှိရတဲ့ခွေလေးတစ်ခုရဲ့ဂျုံလုံးဖြစ်ပါတယ်။တနေ့မှဆင်ဆွယ်လိုက်မှုဆိုးတွေကမြေကမ်းဘေးတစ်ချောင်းမှာမုတ်ဆိုးလိုက်နေရင်းနဲ့ရေခဲတွေရဲ့ကြားထဲမှာရေခဲခေကခွေလေးတစ်ခုရဲ့နှာခေါင်းပေါက်ထွက်နေတာကိုတွေ့လိုက်ရပါတယ်။ခွေလေးရဲ့အရေပြပေါ်မှာရှိတဲ့အမွေးတွေနဲ့ကိုရင်းအင်္ဂါတွေကမပြတ်မစီပဲရှိနေသေးတာကြောင့်သူ့ကိုရုရှားနိုင်ငံရဲ့အရှေ့ပိုင်းယာကူတာရှောင်းမှာထိန်းသိမ်းထားခဲ့ပါတယ်။လေလာချက်တွေအရအဲ့ဒီခွေးလေးကမိရှုခံရပြီးအသက်ခံခဲ့ရတာဖြစ်ကြောင်းတွေ့ရှိခဲ့ရပါတယ်။သူ့ရဲ့အဆိုင်ထဲမှာတည်ရွက်ကိုင်းခက်တွေကိုသာတွေ့ရပါတယ်။ဒါကြောင့်ရေခဲခေကဒီခွေးအမျိုးအစားတွေကအသားစားတရဝမျိုးမဟုတ်ပဲတည်ရွက်နဲ့မြက်တွေကိုသာစားတဲ့တိရစ္ဆာန်မျိုးစားပဲဖြစ်ပါတယ်။ဒီခွေးလေးအကြောင်းနဲ့ပတ်သက်ပြီးစိတ်ဝင်စားစရာတွေကအများကြီးရှိနေသေးပေမဲ့ရှားပါလုံးလာတဲ့ရေခဲခေကခွေးလေးကိုတရှိခဲ့တာကြောင့်ရှာဖွေခြင်းရဲ့အောင်မြင်မှုတစ်ခုပဲလို့ဆိုနိုင်ပါတယ်။
ရုရှားနိုင်ငံကသိပ္ပံပညာရှင်တွေကရေခဲတောင်နိုင်ငံတစ်ခုမှာနှစ်ပေါင်း 3,900 ကျော်တပ်တန်းရှိနေပြီဖြစ်တဲ့အေးခဲနေတဲ့ဝက်ဝံတကောင်နဲ့သူ့ရဲ့သားပေါင်လေးတွေကိုရေခဲတောင်ရဲ့နိုင်ငံတစ်ခုကနေရှာဖွေတွေ့ရှိခဲ့ပါတယ်။၎င်းတို့ရဲ့အယိုးတွေကပုံမှန်အတိုင်းရှိနေပြီးတော့တီရှူးတွေကလည်းနူးညံ့နေသေးတာကြောင့်နှစ်ပေါင်းအတော်ကြာအောင်ငကူအတိုင်းရှိနေခဲ့တာဖြစ်ကြောင်းသိရပါတယ်။ဒီဝက်ဝံမျိုးစိတ်ကလုံခဲ့တဲ့နှစ်ပေါင်း 3,000 ခန့်ကအာရှဥရောပဘက်တွေမှာတွေ့ရနိုင်တဲ့မျိုးတုံးပြောက်ွက်သွားပြီဖြစ်တဲ့မျိုးစိတ်ပဲဖြစ်ပါတယ်။ဒါကြောင့်မျိုးတုံးပြောက်ွက်သွားပြီဖြစ်တဲ့ဒီဝက်ဝံရဲ့ DNA ကိုလေ့လာဖို့သိပ္ပံပညာရှင်တော်တော်များများကစိတ်ဝင်စားနေကြပါတယ်။ဝက်ဝံရဲ့ရုံလောင်းတစ်ခုလုံးနဲ့ကိုရင်းအင်ကအလုံးကမူလအတိုင်းရှိနေခြင်းကိုလေ့လာခွင့်ရခဲ့တာကခံကောင်းခြင်းတစ်ခုလို့ပဲဆိုနိုင်ပါတယ်။2019ခုနှစ်အောက်တိုဘာလမှာရုရှားနိုင်ငံရေခဲတောင်တစ်ခုရဲ့ရေခဲတွေကြားမှာတည်ဆုံပြီးရေခဲတွေရဲ့အောက်မှာနစ်မြုပ်နေတဲ့ဂျူသားတအူးလို့ယူဆလို့ရတဲ့ရုပ်အလောင်းတစ်ခုကိုအမျိုးသားတအူးကရှာဖွေတွေ့ရှိခဲ့ပါတယ်။ဒီတွေ့ရှိမှုကိုအဲ့ဒီအမျိုးသားကဗီဒီယိုရိုက်ကူးထားပြီးတော့အဲ့ဒီဗီဒီယိုဖိုင်ကိုနိုင်ငံပိုင်သတင်းချန်နယ်တွေနဲ့တခြားသောမီဒီယာသမားတွေကိုရောင်းချခဲ့ပါတယ်။ဗီဒီယိုဖိုင်ကိုကြည့်မိတဲ့သူတိုင်းကလည်းဗီဒီယိုထဲမှာပါဝင်တဲ့ရုပ်အလောင်းနဲ့ပတ်သက်ပြီးတော့စိတ်ဝင်စားမှုတွေဝေဖန်မှုတွေအများကြီးရှိနေခဲ့ပါတယ်ရုရှားနိုင်ငံရဲ့ဝန်ကြီးဌာနကလည်းရုပ်အလောင်းနဲ့ပတ်သက်ပြီးဒါဟာမတမာတဲ့နည်းလမ်းနဲ့အတုပြုလုပ်ထားတဲ့ရုပ်အလောင်းလို့ထုတ်ပြန်ခဲ့ပေမယ့် Kremlin နန်းတော်ကဒီဗီဒီယိုဖိုင်ဟာလဲစားထားတဲ့ဗီဒီယိုဖိုင်လို့ဝန်ကြီးဌာနကထုတ်ပြန်ရတဲ့နောက်ွယ်ကအကြောင်းရင်းရှိနေနိုင်သေးတယ်လို့ဆိုပါတယ်ရုရှားကဂျူသားတွေရဲ့အကြောင်းကိုထုတ်ဖော်မပြောပြချင်တာကြောင့်လိန်ညာခဲ့တာဖြစ်နိုင်တယ်လို့ဆိုပါတယ်ဘာကြောင့်လဲဆိုတော့ Ravi ကလည်းပူပေါင်းကြံစည်နေတဲ့အကြောင်းကိုဘယ်သူမှမသိစေချင်လို့ပဲဖြစ်နိုင်ပါတယ်။နောက်ဆုံးအနေနဲ့ကျောင်းစရာအကောင်းဆုံးတစ်ခုကိုပြောပြပြမှာဖြစ်ပါတယ်။2018ခုနှစ်မှာမတ်လမှာအေးခဲနေတဲ့ရေခဲတွေရဲ့အောက်မှာမြို့နယ်ထဲမှာလက်28စုံကိုစီတန်းထားတာတွေ့ရပါတယ်။တစုံတစ်ယောက်ကလူသတ်မှုကိုကျူးလွန်ခဲ့ပြီးတော့ခန္ဓာကိုယ်အစိတ်ပိုင်းတွေကိုတဏှာစီထားပြီးအကွက်ကြက်ကြက်စီစဉ်ခဲ့တာလား။ဒါမှမဟုတ်တခြားအရာတစ်ခုမှမရှိနေမလား။ပြည်တွင်းမီဒီယာတွေဖော်ပြချက်တွေကတော့သာစီကျောင်းသားတွေစီကစွန့်ပစ်ခဲ့တဲ့အမိုက်လိုလေသတင်းထုတ်ပြန်ထားပါတယ်သတင်းထုတ်ပြန်ချက်တွေကစီလီယံမှမရှိတာကြောင့်ဆယ်ဗီရီးယားပြည်သူတွေရဲ့ဒေါသအိုးတွေပေါက်ကွဲစေခဲ့ပါတယ်အခုပြပြပေးခဲ့တဲ့အကြောင်းအရာ10ခုကတော့ရေခဲတွေအောက်မှာနစ်မြုပ်နေတဲ့အံ့ဩဖွယ်ရာမြင်တွေ့နိုင်တဲ့အရာတွေပဲဖြစ်ပါတယ်ဒီထဲမှာတင့်အတွက်ဘေးရာကပို့ပြီးအံ့ဩစေခဲ့တယ်တီဗီတွေလေးရဲ့အောက်မှာကုန်းမှန်လေးရေခဲ့ပြပါနော်နောက်ထပ်ဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေကိုတင်ဆက်ပေးအောင်မလဲဆိုတာစောင့်ကြည့်ကြည့်သေးတယ်ဆိုရင်တော့ကျွန်တော်တို့ရဲ့ Tutor Channel လေးကို Subscribe လေးနှိပ်ပြီးတော့ဘေးကခေါင်းလောင်းပုံ Icon လေးကိုလည်းနှိပ်ထားပေးခဲ့ပါဦး။ဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ရှိပါတယ်။